anxiety case ao le tacho di na raw ni le myu da re ya mingle re ya ma hout da re pyo ni le lo khan sa ni ya ma so lo chuma upama ta khu pyo pi lo ama pyo le ha ko thap pi lo thap phi pyo chin ni ya upama yauk cha le tiao na mingle tiao ye bwa ye ni dai mu upama tei sa ta khu le be pain ne anxiety mai ma bo phi bo twa sense mya le ha ko tat te pya bi se chin ne ai ya ni pyin thwat de so yin yauk cha tiao ga ba be wut pi thwat twan Baduma Duru was asking Moo, Kaju, Mabu. No, a boy t-shirt Mabavan at Dwainama, Baduma, Digon t-shirt Mabavan, Shout Dwani, Lu, come and be as much calm, Mjavu. I mean, my dear, any pin trouble, no, ain't ever needed, eh, Chinama. There was saga acceptable assembly, and there was a simbulus, Powinja. Oh, some pitcher, they chat up, be that any rabbit. I don't know that you know. Feminist option ni ramah, tipe wujud mana ni ni rezeki mah, so apa yang tuan mesuhi, bah penia tu apa bahu yang mle sura, di sombia cagole, achen ubi ro senzaya, senzaya je macam orang terkali, kotor ro tetamu tetapi bime, bahu wujud ramah tetamu tetapi seme, awu zai awu tuan anxiety ni pade, di awu zau tu dah luwa, bahjo naik le, ping tu dah luwa ngau, tikai ngau, hari lalu naik mle sura hamu senzaya biro le. Anxiety dia lagane, sulit dia, sulit dia ni awak. No, so dah, tu awak basic exam baca cukup saja. Mima dia awak, kukan aku mak aku bawa mulai sulit awak. Pak Wenji ye, amingu terus insan ni ada di di nangan doh ini di Pak Wenji macam baru ni ni ada dia tu. Mingli ni bobi ro anxiety ni ada sulit awak. Yang ni luar ni thamio, pemelu le, yang jiwa awak no. Biar nak aku di Anxiety jauh pion ini, cuman insomnia om pion ini, thalo meyau lu cuma dene. Tuh ramai macam aku nak bayi mabon, di screen time ni, social media ni jauh me pion am lah ram diu. Di luaran, oh ni aku macam pion usah ni, phone ni pula ide, phone ni pula biro, phone ni pula dega ni biro. Anxiety ni ya, anxiety ni ya, insomnia ni upi sini, so aisa gaga ni, macam tuan ni mana, luaran. Oh, Google anxiety sih lo sih ni memang di pin di phone ni ane, social media ni, kuah tungsau ni deh, dereng cila deh, ni deh tu mian deh, papa ni deh, double abiro, di anxiety ni pin ni sama, di emak biar je yoga iya, tu aku jepan salah deh, iya deh, pi lah, tu tu pi lungen deh, jama mama cap. Tapi lara mesti teruk teruk. Nanti tahun ni mana ini pure, lini ni mana ini pure. Sore hari, almost like gong dekhu ni nih pi lara. Nya cai di ni nih nih sore hari ka. So aje mesti teruk ah. Di jema ini cah ni hari le. Balance mesti benar. Lalu kui makan ngam produk tu mesti jauh. Pisai tool le lara. So minyak ni aye effect effect desi ye le no. Anxiety ni so minyak ye. Sesama ni pi luar balo mesti cara le. Warna tu aje mesti orang je mah anxiety ya. Can play a factor, or no? Ama, the Google low low ni anxiety ya, sura halio le. Nenele, ati pesi cina, or no? Nasin tu ni. Okay, pada anxiety ya, alu, tegas so anxiety ya, nama aku pare, or no? Di kenago le pare, tui kori le pare, or no? Nau shape ni lah, or Google tu ni, aku sih cemaiu. Sura, pada macam apa ya di social media le cira, phone le cira, pada or no? ก็อารมณ์บ่เนาะกูอันนี้เนี่ยก็ดาวพายพายเนี่ยบ่เนาะจริงๆเนี่ยกว่าใจดีเนี่ยนะแบบส่วนที่ตัดเนี่ยมะก้าวเนี่ยตัดเนี่ยบ่เนาะเนี่ยเราพี่มะก้าวเนี่ยตัดเนี่ยแบบมีเรื่องแต่ชงจะยาละอู้พี่เราเลยมะก้าวเนี่ยตัดเนี่ยเนี่ยดีลุสิกับดูแลส่วนแบบเพื่อสุดท้ายกูเช่าลูกยาวบ่เนาะเอาไปบ่เลยสุดแล้วต้องเอาเงินเนี่ยต้องมีอยู่ตันนี้แต่เป็นแม่กูเนี่ยได้ใจขึ้นจ้าละบ่เนาะหมดแล้วแม่เนี่ยเลยสุดแม่มีด่าเลยสุดแล้วเลยสุดแล้วไอ้ลูกบ่เนาะเนกาทีฟที่ตัดเดนเนี่ยเลยกูจะก็เนกาทีฟที่ได้อิมูชันนี่เชี่ยวที่ได้ดีเนกาทีฟเดนนี่บ่เนาะแต่กูเทมาพัฒนาใจบ่เนาะสุดแล้วอะไรสวยว่าบ่เนาะสวยสวยเนี่ยกูมาอู้เอชินเอามากูได้อยู่กันดี
ရနေလို့ဖြစ်နေမှာပေါ့နော်ဆိုတော့ဟို positive ဖြစ်တဲ့ဟာတွေကြောင်းလေးတွေဗားလေးတွေကြည့်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေကပြောပြောစရာပါတည်င်းလေးတွေဆိုလို့ရှိရင် holiday ထွက်တဲ့တည်င်းလေးပါရတော့အကြည့်ကောင်းတယ် social media မှာလည်းရှိတယ်ဒါပေမဲ့ပေါ့အုံနောက်ထပ်မှာအဲ့ဒါကိုမှတ်မိဘူးပေါ့နော်ဒီ negative ဖြစ်တဲ့တည်င်းတွေကပြန်ပြီးအုံနောက်ထပ်မှာစွန်းပြီးကိုကအဲ့ဒါကိုပြန်ပြန်တွေးပြီးတော့ကိုအဲ့လိုမလွယ်ဘူးအဲ့လို negative ဖြစ်တဲ့ emotion တွေအထူးသဖြင့်ကြောက်လန့်စရာတည်င်းတွေဆိုလို့ရှိရင်ဆိုရင်ဆရာတည်င်းနေဆိုလို့ရှိရင်ပေါ့နော်အဲဒီ anxiety ဆိုတာခန္ဓာကိုယ်ကပါလာတယ်ပေါ့နော်အဲ bad emotion ဖြစ်ဖြစ်တာခန္ဓာကိုယ်ပါလာတယ်ဒါပေမဲ့ anxiety ကတခုထူးဆန်းတာသူကနည်းနည်းဒီဘယ်လိုခေါ်မလဲ activating ဖြစ်တာပေါ့နော်ဒီနှိုးဆွတယ်ဖြစ်တာပေါ့လို့ခုခန္ဓာကိုယ်ဒီသူရဲ့ဟိုရှိတယ်အာဒီstress response ပေါ့နော်ဆိုတဲ့ဟာပေါ့နော်ဒီ state ပြီးစီးမှုဖြစ်လာတဲ့အချိန်မှာခန္ဓာကိုယ်ရဲ့တုံ့ပြန်မှုပေါ့လေရှိတယ်ပေါ့နော်ဆိုတော့ hormone တက်တွေထွက်တာတွေရှိတယ်ပေါ့နော်ဆိုတော့ anxiety ကအလားနဲ့တော်တော်တွဲရပါလာတယ်ပေါ့နော်ဆိုတော့အဲ့ hormone တက်တစ်ခုကပါတယ်ဆိုတော့ adrenaline ဆိုတဲ့ဟာကဒီခန္ဓာကိုယ် energy တက်အောင်လုပ်တယ်ပေါ့နော်ဆိုတော့ဟိုစဉ်းစားကြည့်လေ energy တက်နေတဲ့အချိန်မှာ तू ကအိတ်တယ်ဆိုရင်တော့အိတ်ဖြစ်မှာတော့မဟုတ်တော့ဘူးဆိုတော့လေအဲ့တော့ကိုမအိတ်ခင်အဲ့တကယ် relax ဖြစ်တဲ့ဟာကိုလိုရမှာပေါ့နော်ဒီ energy တက်အောင်လုပ်တာတဲ့ energy ကြအောင်လုပ်ရမှာပေါ့လေဆိုတော့အဲ့တည်င်းနေတော့ဖတ်နေတယ် social media ကြည့်နေတယ်ဆိုလို့ရှိရင်ဒါကတော့ကိုယ်ကနှိုးဆွမိတယ်လို့ဖြစ်တယ် energy တက်အောင်လုပ်နေလို့ဖြစ်တယ်အုံနောက်ကတော့မနာတော့ဘူးပေါ့နော်ဒီစတွေးနေပြီအထူးသဖြင့်ဒီ emotional ဖြစ်တဲ့တည်င်းနေဆိုလို့ရှိရင်အုံနောက်ထပ်ပုံဆွဲတယ်ဆိုတော့လေအာကိုယ်ကဒါကိုတော့ဆက်လက်တော့တွေးမိနေမှာပဲလုံးဝမေ့ချလို့ရတာမဟုတ်ဘူးပေါ့နော်နောက်တစ်ခုကသူ့ရဲ့ဖုန်းရဲ့ screen ကသူ blue wave ဆိုခေါ်ပါလို့ဒီမီးကသူ့ရဲ့အုံနောက်ဟိုဘယ်လိုခေါ်မလဲသူ့ရဲ့ဟိုမီးရောင်က wave ရှိတယ်ပေါ့နော်ပြောရမယ်ဆိုတော့ physics အပိုင်းတော့ကျွန်မအရင်မကျွမ်းတော့ပြောနိုင်ဘူးဒါပေမဲ့အဲ့ wave လေးတွေရှိတယ်အုံနောက်ကလည်းသူက electrical signal တွေထွက်တယ်ပေါ့နော်ပြောရမယ်ဆိုရင်so a signal နဲ့ဟို signal နဲ့ပေါ့နော်တခုခုတော့မျက်လုံးထဲဝင်ရင်းနဲ့ပြန် translate လုပ်ပြီးအုံနောက်ထဲဝင်သွားတာပေါ့နော် so အဲ့ဒါထဲကကိုယ်လည်းဟိုပြောရမယ်ဆိုရင်ဒီအုံနောက်ရဲ့ wave brain waves တွေကိုပေါ့နော်ဟိုနည်းနည်းဟိုအနောက်ရှက်ဖြစ်သွားတာပဲပြောရမှာပေါ့နော်အဲ့လိုလည်းရှိတယ်ပြီးတော့အုံနောက်ကအလင်းရောင်ပေါ်မှာမူတည်ပြီး तू อ่ะအိတ်ချိန်တာနိုးချိန်တာဆိုတာ तू อ่ะအတိမတ်ပြူတာပေါ့နော် ဆိုတော့ဒီမီးရောင်ကြီးမြင်လို့ရှင် तू อ่ะအိတ်ချိန်မဟုတ်ဘူးပဲထင်တယ်ဒါမဲ့ခန္ဓာကိုယ်ကတော့မောင်းမောင်းနေမယ်ပေါ့နော်ညောင်းညောင်းနေမယ်ဆိုတော့လည်း confuse ဖြစ်သွားတာပေါ့နော်ဒါဘလို့ယူဆမယ်မသိဘူးဆိုတော့သူ့ရဲ့ rhythm သူမရှိတော့ဖြစ်နေတယ်နိကျမတို့ဒီခန္ဓာကိုယ်ဆိုတာသူ့ rhythm နဲ့တော့သူရှိတယ်လေဆိုတော့အဲ့ပြောရမယ်ဆိုရင်အချင်းချုပ်ပြီးပြောရမယ်ဆိုရင်တော့ဒီခန္ဓာကိုယ်သွားပြီးအနောက်ရှက်ဖြစ်သွားတယ်ပေါ့နော်သူတို့ပုံလုံကြီးကိုပေါ့နော် anxiety ကလည်းငိုထဲကဒီတမှာဟိုတက်ကြွအောင်လုပ်နေတဲ့အချိန်ပြီးတော့လည်းဒီ social media ဒီဖုန်းတွေရလည်းအလင်းရောင်တွေရပေါ့နော်ကိုယ်ကိုလည်းပူပြီးပေါ့နော် no အောင်လုပ်တဲ့ဟာဖြစ်နေတယ်ဆိုတော့ဒီ insomnia ဖြစ်သွားအောင်ပေါ့နော်ပူလုံးမိသွားတာပေါ့လေပြီးတော့လူဆိုတာတကယ်ဆိုရင်အေးရလိုတယ်ပေါ့နော်အိမ်မှာပဲကိုမှဒီခန္ဓာကိုယ်ရဲ့အနာရအုံနောက်နဲ့အနာရအဓိကအုံနောက်ကလေအိမ်မှာသူ့ရဲ့ဟိုဒီပေါ့ neuron စေပေါ့နော်အုံနောက်က cells တွေကသူကနားရတာပေါ့ဆိုတော့အမြဲတမ်းသူကလုံနေရသူအကုန် control center လေတကူလုံးကို control လုပ်တယ်ဆိုတော့သူအဲ့ဒါကိုအနားမယူလို့ရှင်တယ်သူပြောရမယ်ဆိုရင်ဟိုကဘယ်လိုခေါ်မလဲဒီမီဂျွန်းလို့ပေါ့နော်သူလည်းဂျွန်းသွားဂျွန်းသွားနိုင်တယ်တော့မဟုတ်ပါဘူးဒါပေမဲ့ဟိုအလုပ်တော့ set လုပ်မှာပေါ့နော်ဒါပေမဲ့ကြာလာရင်လည်းသူကသူ wire တွေကလည်းနည်းနည်းတိတ်မမှန်တော့ဘူးပဲပြောရမှာပေါ့နော်ဆိုတော့ဟိုကျမပြောမယ်ကျမလည်းခလေးရှိတယ်ဆိုရင်ဆိုတော့ clean ငယ်တော့ဆိုရင်ကျမသူပေါ့နော်ဟိုဟာတွေခလေးထင်းရတာပေါ့နော်ခလေးတနေ့အဲ့မအရွယ်လေးကတနေ့မတိုင်ဘူးမနော်ငွေကလေးကနေတနေ့အထိဆိုရင်တို့ကညလေကောင်ဆိုနိုးနိုးလာနိုးဆိုးလာလို့ဟိုဟာအနည်းငယ်လာလို့ဘာလို့ဆိုလို့ရှင်ပေါ့နော်ဆိုလို့ရှင်အိမ်ရေးပြက်တယ်ပေါ့နော်ဒါတော့အမေကတော့သိကြမယ်ပေါ့နော်ခလေးရှိတဲ့အမေကဆိုတော့အဲ့တော့ကြာချင်ကျမလည်းအင်ဆောင်နေရinsomnia တဲ့ AA sleep deprivation ပေါ့နော် AA အရင်ပြက်လွန်အားချီတော့လေကျတော့ဟိုလုံးဝဟိုပေါ့ဒီတမျိုးပဲပေါ့နော်အုံနောက်ကအလုံးလောက်တာကလေဒီတမှာဟိုခန်းစားချက်တွေက perspective တွေကအမြင်ယူဆပြီးတော့ဒီ
the mule no need a teddy a table mat who young need a little can I or not to do ye wiring up yan you lay why bono so a ye get up at the gate who announce and I shit that bono so loser chana in a shinaija a nezo bono the a yama bono the name how day a Because I don't go and let go with the Rita Miradi, my bionin and it. Ay, the anxiety down, so was a wam, a layao, so ye. The no name, my anxiety, a boom yala, and look as I. Manema, the charging my anxiety at the chone, nigh the choke, kite and me, qua, chin baby, or canzani, a chima. The aim of your, a kong, a moire, a chima, so the nego nibao, a aim of your, a jam, anxiety, a pipi, viro. Since I really know who can I go out near Kadaru P. Onoga Lila the Lumuru Bowman functioning low day time or loque and Mayanu. The anxiety down Bionin is worry. Ba Google, you know, confused today, down Yavon order, Mabia Miochin and Lupin and Milton. Oh, anxiety and panic attack go Luria or to do well or change I won't know. John Ale the Lazo in the therapist car. Jopia John Guile, everyone. They be your machine and walk, go panic attack by Peter Timmy Rolly. They be your and panic attack and anxiety, you go out to cool ever letting get it. These are a team, a quid are in like go panic attack by she, a lieutenant. To be your own or panic attack to a trigger she. Pajon, the go to our space la nia la poma moody video to trigger she is in my po, a trigger yaku, Sagalon de Lola, Lutricola, energy to cuckoo la, go la video, the trigger lolo, the panic attack up your video, anxiety attack, guna, map, anxiety, guna, map, the lolly, a jang yabama machine. Do Pieda, oh, Pibura lem hobu, the may eight down yaugo, twee yalu pure. So, ma, eh, eh, and Nelly Shimbiabi bound, depending a tech and Zaidi tech quahamule, no? Amo tunimule. A twin cousin and Zaina or sign, I wanna, dame, oh, Zaidia, twee ya, who we be enough shabby there with your mabo, not to be honest. I'm a penny got to what the canna go up will be enough shabby there with your mabo. So canna go out again, oh, say who shot out head munchella, little bit your mabo, munchella, little canzaya, eh? A bureau, a tashuchella, yinkona, eh? Be again, and I jump at we are one hour, and I jump go up, hung up a penny delay so that a sick move on or got yell at it, you know, pull me down what near happy anxiety they keep me. The penalty of Sula, that shoe up, pull me down, a be wow, be up, wabop, drummers in a moon rose rather. Mulem table, no, who the bewinging about Lady Dama. By a little one or a book, but now my lane, you look at it, can I am a much well be my pin and I'm the dog or not a little pin. So blue yet the amount of the dog, the music, as I just she is a mirror up here, can I go my don't be a mooning eye. The you and I, the Arab hope, three or young navy, booby booby, say gulara, the negative at three, a pinna, a little muri, like she da punyara, cannot go out. I agree, Jano. Tomorrow, psychologists are going to conditioning look horrible. Not the way yet, Pitwara, or they go cana go net, Jamia to Punebono, a piano trigger to Punequa, to me, why? Can I go the demon sick out of the demon time, me, Bolly, look it down, I never know. So I jump what trigger Pippi, dependency of Winarabono. But go up, I jump them material.
ပို့ဆိုးသွားတာပေါ့အတိအကျများတော့အမြင်ဘာကြောင့်လဲဆိုတာသူကမရှာဖွေနိုင်ဘူးပေါ့လေဒီထွေးကတချို့လျာတိတယ်ငါအရင်ကျေပြန့်နေနေရလူရှိသူရှိဆိုရင်ဘယ်နေဖြစ်တတ်တယ်ဟိုလိုရှိတချို့လူကလောင်ပိတ်နေတဲ့နေရာဆိုဖြစ်တတ်တယ်ပေါ့နော်ဟိုကျမတို့တစ်ခါတော့ကြုံမိတယ်ပေါ့နော်ဒီဘယ်နေလေးပေါ့လို့သူကအဲကျမစင်ကုန်မှာကြီးလာခဲ့တယ်အဲပြီးတော့ထွက်သွားပြီးပေါ့ပြန်တစ်ခါတနည်းလောက်ပြန
တာမဟုတ်ဘူးเนาะဆိုတော့ကျမအဲ့ညောင်ရထားတွားပြီးမြို့ထဲတွားတာပေါ့เนาะ Orchard Road ပဲ shopping တွားမယ်ဆိုပြီးတွားတဲ့အချိန်မှာတယောက်တည်းဖြစ်နေတာပေါ့လीဆိုတော့တွားတဲ့အချိန်မှာအဲ့ညောင်ရထားနေဘာမှမဖြစ်တယ်အဲ့မှာလည်းကြက်ပိတ်တယ်ဒါပေမဲ့အပြင်ထွက်လာတဲ့အချိန်မှာပေါ့เนาะလူတွေကဝုန်းကနေပေါ့เนาะဟိုလမ်းပေါ်မှာဝုန်းကနေကိုစီလာဆိုဖြစ်တော့ကိုကဟိုဘာလို့မှမသိဘူးအဲ့လိုမျိုးခံစားပြီးလုံးဝရက်တန့်ပြီးပေါ့နော်ဘာမှမလုပ်လို့မရဘူးဟိုကကဘာကြီးအခုကမှဘေးနာပတ်ချာလဲနေပြီးအဲကိုဒီအသက်ရှူရတာခက်နေရပေါ့နော်ဆိုတော့အုံနောက်ကလည်းမစဉ်းစားနိုင်တော့ဘူးအဲဘာမှတော့ဖြစ်ပါတော့ဒါပေမဲ့ကိုကလည်းစိတ်ပညာသင်ထားလို့လည်းပြင်ပြမှာပေါ့နော်ကိုလည်းအဲကိုစိတ်နဲ့ကိုပြန်ထင်ပြီးဒီပြည့်စုံပါမှာပဲကိုနေမယ်ပေါ့နော်ခဏခံစားချက်ဆိုတာအခုလားအခုပြီးသွားတာပဲဆိုတော့ဟိုဘာမှလည်းလုပ်လို့မရဘူးပေါ့ဆိုပြီးအဲ့လိုပဲရက်ပြီးနေလိုက်တယ်ဆိုအချိန်ကာလတစ်ခုပြီးလို့ရှိရင်တော့ဒီပါပြီးသွားတယ်ပေါ့လေဆိုတော့အနည်းဆုံးဆုံးကျွန်မ panic attack နဲ့ဟိုပြောရမယ်ဆိုရင်အဲ့တခုတည်းတော့အတွေ့အကြုံရခဲ့ပြီပေါ့နော်ဆိုတော့အဲ့လိုအခါလေးဟိုရုတ်တရက်ကြီးဖြစ်တတ်တယ်ပေါ့နော် panic တွေပါအရာလေးအဲ့လိုမျိုး trigger လေးလည်းအဲ့တော့ trigger ဆိုတော့ကြည်ရအဲ့လိုချက်ပိတ်တယ်ဒါပေမဲ့ဟိုဝုန်းကနေဖြစ်သွားတဲ့ဟာပေါ့နော်အဲ့လိုမျိုးဆိုတော့ဟိုကျွန်မလည်းဖြစ်သွားတာပေါ့လေဆိုတော့အဲ့လိုခနာကိုဘက်ကပူပြီး response ရှိတာပေါ့နော်ဒီတုတ်ပြန်မှုပေါ့လေအသွေးခေါ်ကနောက်ပိုင်းလာတာပေါ့လေဟိုဒါပေမဲ့ဒီ anxiety ကအသွေးခေါ်ကအရင်လာတယ်အဲ့လိုပဲပြောရမှာပေါ့နော်ဟုတ်အမဒီခုနပေးတဲ့ဥပမာလေးကိုစဉ်းစားနေရင်းနဲ့လေကျွန်တော်ဆိုရင်လည်းဒီ anxiety ရှိရဆိုတဲ့ဟာကိုဆက်ဆက်ချင်းတည်တဲ့အချိန်မှာဒီအမဖြစ်တာတော့ panic attack မှာကျွန်တော်က anxiety ကိုဖြစ်တဲ့အချိန်မှာဒီတိုင်းပဲကိုယ့်ကိုယ်လေးတစ်ခုခုခန္ဓာကိုယ်မှာတစ်ခုခုဖြစ်နေတယ်ပေါ့နော်ငါပုံမှန်ခံစားနေရတဲ့ဟာမဟုတ်နေဘူးတစ်ခုခုထူးဆန်းနေတာရှိုးပွဲအရှိမလည်းမဟုတ်နေဘူးပြီးရင်ဘာမှလည်းလုပ်နေရမို့ it's like anormal day ပေါ့နော်ပုံမှန်နေ့တစ်ခုမှာခန္ဓာကိုယ်ကြီးက tingling ဖြစ်နေသလိုလို suffocated ဖြစ်နေသလိုလိုပြီးဟိုအဲ့ဖြစ်နေတော့ခန္ဓာကိုယ်ရဲ့ symptom ကကိုကပြန် focus လုပ်ရင်ဆုံးလုပ်ရင်လည်းဒီပို့ပြီးတော့ဘယ်လိုပြောမလဲ anxiety ကပို့မြင့်သွားတာကိုသတိမိသွားတော့မလိုလိုခံစားရဟိုသူဖြစ်နေသတိလည်းအခုတည်းတခါမှမမိသေးဘူးဒါပေမဲ့အဲ့ကိုဒီ anxiety ကပြန်ပြီးတော့ anxiety အကြောင်းစဉ်းစားပြီးပို့ပြီး anxiety မြင့်သွားတယ်အာမျိုးပေါ့နော်ဒီတော့ရရတယ်ဒါပေမဲ့ဒီဟာ anxiety အကြောင်းပြောတဲ့အချိန်မှာကျမလေးမပြောဘဲမနေနိုင်တဲ့အရာတစ်ခုပါလဲဆိုရင်ကျွန်တော်ဒီ anxiety ဖြစ်တဲ့အချိန်မှာလေရန်ထွက်တယ်မှာအဲ့လိုလေမထွက်နိုင်တဲ့အချိန်မှာလေကျွန်တော်လေဘေးမှာလာပြီးတော့လေတခုခုတက်နေတယ်လို့မျိုးဖြစ်တယ်ဆိုတော့အဲ့ဟိုတော်တော်များများ expert တွေကဘာပြောကြလဲဆို anxiety နဲ့ဟိုဒီကိုဘာစားလဲဆိုတာလဲဆက်ဆက်မှုရှိတယ်လို့ပြောကြတယ်လေကိုခန္ဓာကိုယ်မှာကိုဘာထည့်လဲပုံမှန်မူတည်ပြီးတော့ anxiety ကိုပြန်ပြီးတော့effect ဒါမှမဟုတ်ရင်အထောက်ကူပြုတာဒါမှမဟုတ်ရင်ဟိုတက်တောင်လုပ်တယ်ဆိုတဲ့ဟာမျိုးရှိတယ်လို့ပြောကြရပါတော့เนาะဆိုတော့ဒီခုနအမနဲ့ကျွန်တော်လည်းစောပိုင်းကလည်းပြောရလေเนาะကျွန်တော်နှစ်ယောက် anxiety ဖြစ်တဲ့ချိန်မှာခံစားရတဲ့ဟာဒီ IBS ပေါ့เนาะ irritable bowel syndrome ဆိုတဲ့ဟာလေးပေါ့ဆိုတော့အဲ့ဒါကဒီအစားအသောက်နဲ့ anxiety ရောဘယ်လိုမျိုးဆက်ဆက်မှုရှိလဲပေါ့เนาะအဲ့ဒါကိုကျွန်တော်တို့ဘယ်လိုမျိုးပုံစံဟိုထိန်ချုပ်လို့ဒါမို့နားလည်လို့ရလဲဆိုရအောင်လဲပြောပြပြပါဆိုတချို့ရက်တည်းက anxiety ပုံများတဲ့ရက်ရှိရတချို့ရက် anxiety ကိုထိန်ချုပ်နိုင်တဲ့ရက်ပေါ်မှာမူတည်ပြီးတော့ဖြစ်နေတာလားဆိုတာလဲပြပြပေးစီချင်တယ်မှာဒါလဲဟိုတချို့ anxiety တွေပေါ့နော် anxiety တချို့ anxiety ကသွေးခေါ်ကြောင့်ဖြစ်လာလာနာဆိုတော့လေအဲ့လိုမျိုးအသွေးခေါ်ကြောင့်ဖြစ်တဲ့ overthinking ပေါ့နော်သွေးခေါ်တွေကြောင့်ဖြစ်လာတဲ့ anxiety ဆိုလို့ရှိရင်တော့ဒါအသွေးခေါ်ပုံပြီးအရင်စားရမှာပေါ့နော်အစားတောက်နဲ့အလောက်ကြီးဖြစ်ချင်မှဖြစ်မယ်ဒါပေမဲ့တခုကတော့ anxiety ကခန္ဓာကိုယ်လည်းပါတယ်ကျွန်တော်ပြောမိတယ်ပေါ့နော်အဲကျွန်တော်တို့နှစ်ယောက်ကပြောချင်ကြတာဆိုတော့အဲ့ခန္ဓာကိုယ်ပါတဲ့ anxiety ခါကတော့လေဒီဟုတ်တယ်အစားတောက်တွေပါရင်လည်းတော်
ော်လေးကိုကြည့်ရတယ်။ဒါပေမဲ့ဒီအတွေးကဖြစ်တဲ့ဟာကတော့ anxiety တောင်မှလည်းဒီစားတော့ကမစင်ကျင်လို့ရှိရင်လည်းပိုဆိုးအောင်လုပ်ခိုင်းတယ်။ဆိုတော့ဒီခန္ဓာကိုယ်ကငိုတဲ့ anxiety ဖြစ်လို့ရှိရင်ခုနပြောတဲ့နှိုးဆွမိဖြစ်နေပြီပေါ့နော်။ဆိုတော့အဲ့လိုပိုနှိုးဆွအောင်လုပ်လို့ရှိရင်တော့ပိုပြီးတာ anxiety ကိုဖြစ်သွားမှာပေါ့နော်။ပိုဆိုးအောင်လုပ်ပြီးသူဖြစ်သွားတာပေါ့လေ။ဆိုတော့ဒီနှိုးဆွနိုင်တဲ့အစားအသောက်တွေပဲဆို coffee ပေါ့နော်။ coffee လို့ caffeine လို့ပါလို့ဆိုလို့ရှိရင်နှိုးဆွနိုင်တဲ့ဒီ repetitive ပါလေလို့ပြောပေါ့နော်။အတိတ်အများကြီးမစားနဲ့ပေါ့နော်။အဲပြီးတော့တခြားပေါ့နော် stimulated ဖြစ်တဲ့ဟာတွေဒါဆို energy ရှိအောင်ဆိုပြီးသူတို့ energy drink တွေပါလေပေါ့ shark လာပါလားမသိအဲ့ဒါတွေတောက်ကြတယ်ပေါ့နော်။တခြားတွေအရင်များလို့ရှိအဲ့မှာ caffeine တွေအရင်ထည့်တာတော့လေ။အဲ့ဒါတွေမကောင်းဘူး။အဲ့ caffeine တွေကရင်ခွန်အောင်လုပ်တယ်ပေါ့နော်။ဆိုရင်ခုံလို့ရှင်လူကြီးကများတွေအော်ငါ anxiety ရှိတယ်ပဲထင်တယ်။အမေအဲရင်ခုံတာက coffee caffeine ကြောင့်လည်းဖြစ်ရင်ဖြစ်နိုင်တယ်လေနော်။အဲဆိုအဲ့ anxiety အဲဟာတွေရှိရဲပြီးတော့တချို့ဟာဆိုရင်တော့အရင်ဆက်တာလို့ပါလို့ဆိုရင်လည်းရင်ခုံတာတွေပါရှိတယ်ဆိုတော့ဒါတွေလည်းဖြစ်နိုင်တယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးအစားအသောက်တွေပါရေကလည်းကိုယ်အနောက်ရှက်ဖြစ်နိုင်တာပေါ့လေ။ပြီးတော့ဟိုဟာဒီဦးပေါ့အဓိကအစားတော့ထဲလေးဒီဦးလန်းချောင်းကိုပဲပြောမှာနော်ဟိုဦးကတကယ်ဆိုရင်အခုပိုင်းပေါ့နော်ဒီသူ့စေတနာရင်ထွက်လာတယ်ပေါ့နော်ဒီဦးထဲမှာကလည်းသူက second brain လို့ခေါ်တယ်ပေါ့နော်ဟိုကျမတို့ဒီအခေါင်းထဲကဦးနောက်လို့တော့မကြည့်ဘူးပေါ့လေဒါပေမဲ့သူ့ဦးကလည်းသူ့ရဲ့ဟိုဘယ်လိုခေါ်မလဲသူ့ရဲ့ကြောတွေပေါ့နော် nerves တွေကသူတို့အချင်းချင်းစကားပြောတာလည်းရှိတယ်ပြီးတော့အဲ့အကြောအားတွေဦးနောက်ကထွက်တဲ့ဒီ neurotransmitter ပေါ့နော်ဒီ chemical တွေပေါ့နော်ဦးဒီဘာဘာတွေလောက်ရမယ်ဆိုတော့ဟိုဒီအုံနောက်ကူပေါ့နော်ပြောပြတာဘာတွေလောက်ရမယ်ဆိုတော့အဲ့ chemicals တွေပြောရမှာပေါ့နော်လိုလက်ကူပြောမယ်ဆိုရင်ဆိုအဲ့လိုမျိုး chemicals တွေရတဲ့ဒီ bite ထဲမှာလည်းထွက်တယ်တချို့ပါတယ်ဆိုတော့အဲ့တော့သူကအဲ့ gut brain လို့လည်းခေါ်တယ်ပေါ့နော် gut ဆိုတာဦးလိုပေါ့နော် gut brain လို့ second brain လို့အဲ့ဒါကလည်းဒီ bite ထဲမှာရှိတယ်ဆိုတော့လေကိုကအဲ့လားသွားပြီးအနောက်ရှက်ပေးနေလို့ရှင်ရင်ကိုရဲ့ဒီကန်စာချက်တွေအထူးသဖြင့် anxiety တွေကိုပေါ့နော်ကိုယ်နောက်ဆက်ပေးနိုင်တယ်ပေါ့လေ depression နဲ့နောက်ဆက်ဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲဒါကြောင့်ကိုစားရဲ့ဟာကိုတတိထားပေါ့စားရမှာပေါ့ကိုကူကိုအဲဒီရောင်လာလို့မဟုတ်လို့ရှင်ကိုမပြေလည်အောင်ပေါ့နော်လုပ်တဲ့အစားအစာတွေဆိုလို့ရှင်ဒီဥမာရှိတဲ့အကျော်တွေအဲ neurotransmitter ထွက်တဲ့ဟာတွေကိုကိုအနောက်ရှက်ဖြစ်လာနိုင်တယ်ပေါ့နော်ဆိုကိုဥရတော်တတိထားမှာပေါ့လေဆိုဟို IBS ကအဲ့ဒါလည်းနည်းနည်းဆက်ဆက်မှုရှိတာပေါ့နော်ဟိုဟာဆက်ဆက်မှုရှိတယ်ဆိုတာသူကပြောရမယ်ဆိုရင် IBS ကတည်တဲ့ stress ကြောင့်ဖြစ်တာပေါ့လေပြောရမယ်ဆိုလို့ရှိရင်လေအဲ့ဟိုများတော့အဖြစ်ကိုဥပါလေတခုခုခန္ဓာကိုဒီ emotional တခုခုဖြစ်လို့ရှိရင်ဟိုဝါတော့ပြန်မှုတွေပါဖြစ်လာနိုင်နေပေါ့เนาะဆိုတော့အဲ့ဒါကလည်းတတိမထားမိကြဘူးတွေရတယ်ဟိုအခုခု emotion ခံစားချက် feeling တွေဆိုတော့ဒီအုံနောက်ပဲစဉ်းစားမိတယ်ဒါမဲ့တကယ်ဆိုဦးထဲကလည်းသူ့ရဲ့အကျော်တွေရှိရပေါ့เนาะအဲ့ဒါကလည်း give side ဖို့လိုတယ်ပေါ့ဟုတ်တယ်မအီကတ်တကြောင်ပြောတဲ့အချိန်မှာလေကျွန်မကိုယ်တိုင်လည်းတတိထားမိရင်တချို့စားစားတွေကိုနဲ့ဟိုအဆင်မပြေဘူးဒါပေမဲ့ကြုံလို့မတက်နိုင်လို့စားလိုက်တဲ့အချိန်မှာကိုယ်ကျမရေးတွေအဆင်မပြေကျမရေးဆိုတာတည်းခုနပြောတဲ့ဒီ gut အတွက်ပေါ့နော်အဆင်မပြေတဲ့အချိန်မှာဟိုကို six sense လို့ခေါ်တဲ့အရာတွေလည်းညော့သွားတယ်လို့ကိုယ်ကိုခံစားရတယ်လေခုနဟောပြောကိုယ့်ရဲ့ gut ကိုကိုကောင်းကောင်းစားမကြွေးတဲ့အချိန်မှာ तू ကလည်းကိုယ်ပြန်ပြီးတော့အလုတ်ကောင်းကောင်းမလုတ်ပေးတော့တာလို့ခံစားဒီအရာတွေအကုန်လုံးဖြစ်မယ်ဆိုတာမရှိဘူးပေါ့နော်ဟိုတရားအဲ့နဲ့တရားမတူခုနမပြောသလိုတချို့တွေဆိုရင်ဒီဇော်ကျွေးတွေထွက်တာမျိုးလိုဖြစ်တာပေါ့နော်ဆိုတော့ဒီလိုမျိုးဖြစ်တဲ့အချိန်မှာကိုကလေအများကြီးကိုမထိန်ချုံနိုင်ဘူးဒီအကုန်လုံးကလေဘိုက်ရောလေဘေးရောခေါင်းရောဟိုခန္ဓာ